ကျမတို့ရဲ့မိသားစုထဲမှာကျမတို့ရဲ့အသက်တာထဲမှာဘုရားရဲ့ဘုန်းတော်ဆင်းသက်တဲ့အရာကိုမြင်ကျင်နေဆိုရင်တလုံးတဝတဲ့ဘုရားရဲ့မျက်မှောက်တော်ကိုကြိုးဆိုတတ်ဖို့တည်းအရေးကြီးတယ်အဲ့တော့စဉ်းစားကြည့်ပါကျမတို့ရဲ့အိမ်ထဲမှာဘာဖြစ်နေကြလဲဆိုရံဖြစ်နေကြတယ်တလုံးတဝတဲ့သဘောမတူကြဘူးထမင်းစပွဲမှာတော့မှတလုံးတဝတဲ့မရှိကြဘူးထမင်းစပွဲတော့မှဟင်းကလူစားနေရတဲ့အချိန်လေးတယောက်ကတယောက်ကိုမကျင်တဲ့အရာဒါကြောင့်ကျမ်းစာထဲမှာပြောထားတယ်ဘာမှမဟုတ်တဲ့ဟင်းတနက်စာလေးနဲ့စစ်စစ်ရဲစားရရင်တော့မှတညီတညွတ်ထဲနဲ့မေတ္တာရှိတယ်ဆိုအဲ့တနက်စာကအရန်စားလို့ကောင်းတယ်တဲ့သို့တော်ရှင်ဘရင်စပွဲလို့ဘလောက်ပဲဖြစ်နေပါစေချက်ချင်းမေတ္တာမပါတဲ့ထမင်းတနက်စာကတော့တဲ့အမင်္ဂလာကြီးပဲရှိနေတယ်တဲ့ဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာအိမ်ထဲမှာကျမတို့ရဲ့မိသားစုထဲမှာဖခင်ရဲ့ဘုန်းတော်ဆင်းသက်တဲ့အရာကိုကျမတို့မြင်ကျင်နေဆိုရင်တစိတ်တဝိညာဉ်တည်းရှိဖို့ရတဲ့ဘုရားဖြစ်အလိုတော်ရှိတယ်ဘယ်အချိန်မှာဘုရားရဲ့ဘုန်းတော်ဆင်းသက်တယ်လဲဆိုတော့အင်္ဂလိပ်ကျမ်းစာထဲမှာဆိုကျမသဘောကျတယ် S1 ရဲ့အဓိပ္ပာယ်ကတလုံးတဝတဲ့သဘောတဲ့အတန်တစ်ခုတည်းတယောက်ကဘုရားရှိခိုးခြင်းတလို့တခြင်းဆိုခြင်းတလို့မဟုတ်တဲ့အားလုံးကတညီတညွတ်တဲ့ဖြစ်နေတဲ့အချိန်မှာတညီတညွတ်တဲ့ဘုရားကိုကြိုဆိုတဲ့အခါမှာဘုရားရဲ့ကောင်းမြတ်ခြင်းတွေကိုချီးမွမ်းတဲ့အခါမှာဘာဖြစ်လဲဆိုတော့အိုဘုရားရဲ့ဘုန်းတော်ကဘုရားရဲ့မိုးတိမ်တိုက်ကဘယ်တဲကိုဝင်ရောက်လာလဲဆိုတော့ရှောလမုန်ရဲ့ဗိမာန်တော်ထဲကိုဝင်ရောက်လာတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့တမန်ကျမ်းစာထဲမှာဒီလိုပြောထားတယ်။ငါရဲ့နာမကိုကိုးကွယ်တဲ့အရက်ခတ်သိမ်းမှာတညီတညွတ်ထဲကိုးကွယ်တဲ့အရက်ခတ်သိမ်းမှာငါကိုယ်တိုင်ကြွလာပြီးတော့ကောင်းချီးပေးတယ်။ဒါကြောင့်သင်ရဲ့အိမ်ထဲမှာဇနီးမောင်နဲ့နှစ်ယောက်သဘောတည်းမရှိတဲ့အရာတွေဒီနေ့ပြန်လည်ပြီးတော့မှသင်မြတ်ဖို့ရန်အတွက်ကျမတို့အရင်ဦးဆုံးလှည့်ရမယ့်အရာကဖခင်ရဲ့မျက်မှောက်တော်ကိုကြိုးဆိုဖို့ရန်အတွက်ဖြစ်တယ်။ဖခင်ရဲ့ဘုန်းတော်ကိုကျမတို့မိသားစုထဲမှာကြိုးဆိုဖို့ရန်အတွက်ဖြစ်တယ်။ဒီအရာကပဲကျမတို့ရဲ့မိသားစုထဲမှာဘသူကမှအဖက်ဆယ်လို့မရနိုင်တော့တဲ့ချစ်ချင်းမြတ်တာတွေခန်းချောက်သွားတဲ့ချစ်ချင်းမြတ်တာတွေအားလုံးကိုပြန်လဲပြီးတော့မှဘုန်းတော်အားဖြင့်ဖခင်ကဖြည့်လာတဲ့အခါမှာပြောင်းလဲခြင်းတွေဖြစ်လာမှာဖြစ်တယ်။ဒါကြောင့်ကျမတို့အိမ်နဲ့ချီးမွမ်းခြင်းတန်စင်တွေနဲ့ပြည့်စုံဖို့တဲ့အရေးကြီးတယ်။တယောက်ကအတန်ကောင်းလို့ငါတယောက်ပဲဆိုမယ်မဟုတ်ဘူး။အဖေကအစအမေကအစသားကအစဟိုးမြေးကအဆုံးတညီတညွတ်တဲ့ဘုရားကိုကြိုးဆိုမယ်ဆိုရင်တော့ကျမတို့ရှိတဲ့နေရာမှာဘုရားရဲ့ဘုန်းတော်ဟာဆင်းသက်မှာဖြစ်တယ်။ဟာလေလုယာ။တော့သင်ရဲ့အိမ်ထဲမှာရှိနေတဲ့အမင်္ဂလာတွေမင်္ဂလာအဖြစ်ပြောင်းလဲစေချင်တာ။မကျမ်းမခြင်းတွေကျမ်းမာခြင်းအဖြစ်ပြောင်းလဲသွားတာသင်မြင်ချင်လား။ငိုကြွေးနေရတဲ့အရာတွေအလုံးတက်သေးခံချက်နဲ့ဝမ်းမြောက်ခြင်းဆိုတဲ့အရာကိုသင်မြင်ချင်သလား။အချင်းချင်းဆုံးသောဘုရားရဲ့ဘုန်းတော်ကိုကျမတို့တမိသားစုလုံးအတူတူကကြိုးဆိုဖို့ရန်အတွက်ဖြစ်ပါတယ်။အခြားနည်းလမ်းမရှိဘူး။ဘုရားကိုကြိုးဆိုဖို့ပဲဖြစ်တယ်